မဲဆိုင်မြို့ကကြောက်ကူတွေကနေပြန်လဲကဲထုတ်လာခဲ့ရတဲ့ပေါ်လုံးနှီးပြရဲ့အဖွာဖြစ်သူဟာသူ့မျိုးကိုစေယုံမှာတွေ့ဖို့တာချီလေးနဲ့အိမ်ကနေထွက်ခွာသွားပြီဖြစ်ပါတယ်ကိုဇက်သတင်းပေးပို့ထားပါရရှင် โอเคดีเมษายนนี้น่ามาชี้เดดีทําลงจောက်ไล่กูได้กูดีจุนละ23ရက်นี้ก็ซะไปมาดีมะเนยงก็จุลัยเซยนี้ที่17ရက်จะจะเป้มิเนี่ยได้ดีกลีเส้นนี้ยောက်เนี่ยนี้ปะเสียอ่ะဆိုရင်တော့လက်ရှိမှာတော့ချင်းဟိုင်းမျိုးကို တွားရောက်မှာစေကူတာမှုခံနေပါတယ်ကလေးဆက်၃ရောက်ကလည်းမနေ့ည9နာရီအချိန်မှာအကုန်လုံးထွက်ရှိပြီးမှကျမဆွာနေတာစေကူတာမှုခံနေတဲ့ပိုင်းမှာဒီထဲမှာပါဝင်နေတဲ့လက်ထောက်နီးပြဆရာကတော့ကျွန်တော်တို့ဒီတချိလိမ့်မြို့ဆန်ဆိုင်ကရက်ကွန်မှာရှိတဲ့ဒီကျွန်တော်တို့မှာရှိတဲ့ဒါဒီအိမ်မှာငယ်စဉ်ကနေထိုင်ခဲ့တာပါဒီနီးပြဆရာငယ်စဉ်ကတော့ဒီတချိလိမ့်မှာမွေးဖွားခဲ့ပေမဲ့မယ်ဆိုင်မြို
ဲ့ဒါလူမှုကွန်ရက်တဲ့ပုံမှာပြက်နှက်နေပါတယ်ခင်ဗျဒီအဖွားကိုကျွန်တော်လွန်ခဲ့တဲ့3ရက်လောက်ကကျွန်တော်ဒီအဖွားအိမ်ကိုလာခဲ့ခါကျတော့အဖွားကကျမကြီးမကောင်းပါဘူးခင်ဗျနောက်ပြီးကျတော့သူ့မြေးဖြစ်သူကကြောက်လိုက်ကူထဲမှာဒါပိတ်မိနေတဲ့အတွက်ဒီပြန်ထွက်လာခြင်းမရှိတဲ့အတွက်အဖွားကသမင်းလည်းမစားနိုင်ဘူးအိမ်နိုင်တဲ့အခြေအနေမှာရှိနေခဲ့ပါတယ်ဒါကိုကျွန်တော်အင်တာဗျူးဖို့အတွက်တော့အဲ့နေ့ကစူးစမ်းခဲ့ပေမဲ့ဖွားရဲ့ကျမကြီးကြောင့်ကျွန်တော်အင်တာဗျူးခွင့်လည်းမရခဲ့ပါဘူးကုသိုလ်ခွင့်လည်းမရခဲ့ပါဘူးဗျဟုတ်ကဲ့ဒီနေ့ကျွန်တော်ဟိုမနေ့ညအောင်ကဒီကလေးတွေရောဒီနိဗျာဆရာရောကြောက်လိုက်ကူအပြင်မှာထွက်သွားတဲ့အချိန်မှာတော့ဒီဖွားရဲ့စိတ်ကစားမှုတွေဘယ်လိုရှိမလဲဖွားရဲ့ဘယ်လိုရှိမလဲဆိုတော့ကျွန်တော်သိချင်လို့လာပြီးမှစုံစမ်းတဲ့ခါမှာတော့လက်ရှိမှာတော့ဖွားကအိမ်တော့ခတ်ထားတာကိုတွေ့ရပါတယ်ဒီအနီးနားပတ်ဝန်းကျင်မှာရှိတဲ့လူတွေကိုကျွန်တော်စုံစမ်းချက်အရတော့အဖွားကဒီချင်းဟိုင်းမြို့မှာရှိတဲ့မြေးဖြစ်သူကိုတွားရောက်တွေ့ဆုံနေတယ်လို့လည်းကျွန်တော်တွေ့ရပါတယ်ခင်ဗျကျွန်တော်ကြားပါတယ်ခင်ဗျဒီအဖွားဆိုရယ်လောစင်မှာတော့အသက်60ကျော်ရှိနေပြီးမှဒီမြေးဖြစ်သူရဲ့လှုပ်ဆောင်နဲ့အတူထိုင်စားနေတယ်သူ့ကိုကြီးစုဆောင်ဆောင်မဲ့ဆွေမျိုးတွေကလည်းဒီအိမ်မှာမရှိဘူးဒီအိမ်သားမှာရှိတဲ့ပတ်ဝန်းကျင်ကအဖွားကိုလာပြီးမှကြီးစုဆောင်ဆောင်ပေးနေတယ်လို့ကြားရပါတယ်ခင်ဗျနောက်ပြီးတော့ဖွားကြီးကဒီသမင်းမစားနိုင်အိမ်နဲ့အတွက်ကျွန်တော်ဟိုတစ်ခေါက်လာတဲ့တစ်ခေါက်ကဟိုတလုံးကလွန်ခဲ့တဲ့3ရက်နေ့က3ရက်ကကျွန်တော်လာရောက်တဲ့အခါကလည်းဖွားကစေခန့်နေပြန်လာလို့လည်းကြီးကြားရပါတယ်ခင်ဗျအခုလက်ရှိမှာတော့အဖွားကမြေးဖြစ်သူပြင်ဖြောက်လာတဲ့အတွက်ဒါချင်းဟိုင်းမျိုးလိုက်သွားရလို့ကြားပါတယ်ဒါပေမဲ့ချင်းဟိုင်းမျိုးမှာစေကုသခံနေတဲ့ဒီကလေးစင်းနေတော့ဒီမိပြဆရာတို့ဒီမနေ့ကကျွန်တော်ဒင်းလာရှင်လင်းပွဲမှာဒီချင်းခဲအုပ်ချုပ်မှုပြောကြားချက်အရဆိုတော့တွေးဆောင်ခွင့်ကိုဆယ်ပေกว่าရှိတဲ့ဒီမှန်ခန်းလေးရနေပဲတွေးဆောင်ခွင့်ပေးမယ်တကယ်လို့တပတ်ကြည့်ရတဲ့ခါကျရင်တော့သူတို့ကိုအိမ်ပြန်ခွင့်ပေးမယ်လို့ကျွန်တော်ကြားပါတယ်ခင်ဗျာမိပြအဆရာဆိုရင်ငယ်စဉ်တည်းကဒါကိုနှစ်တာမိပတွေမရှိတဲ့အတွက်ထုံးယူပေးခဲ့ရတယ်။ကြောင်ပြီးတော့ဟိုကိုရင်ကိုရွာနဲ့နေခဲ့ပြီးမှဒါအကျောင်းပညာကိုဆက်လက်ပြီးမှသင်ကြားခဲ့ခဲ့ရဆိုတဲ့အခြေအနေပါလည်းရှိပါတယ်။လက်ရှိမှာတော့သူကမေဆယ်မြို့မှာရှိတဲ့သူကျောင်းတက်ခဲ့တဲ့ဒီနေရာမှာဒီကျောင်းမှာဒါဘောလုံးနီးပြအဖြစ်လက်ထောက်နီးပြအဖြစ်ဒါတာဝန်ယူနေတဲ့အပိုင်းမှာလည်းရှိပါတယ်။နောက်ပြီးတော့ဒီကလေး12ယောက်လုံးလို့ဂူထဲမှာအသက်ရှင်နေနေတဲ့အပိုင်းကတော့အဓိကနီးပြဆရာရဲ့ဒါတုန်တင်ဆုံးဖြတ်မှုဒါထိန်းကိုကုကွယ်မှုဒါစီမံခန့်ခွဲမှုကောင်းလို့ဆိုပြီးမှဒါမျိုးလူမှုကွန်ရက်တွေပေါ်မှာလည်းအများကြီးပြည့်နှက်နေပါတယ်ခင်ဗျဒါအထဲမှာကလေးတွေကိုအစာစားခြင်းစိတ်တွေညှော့လာအောင်အာရုံကုံဆုံးမှုနေပါလာအောင်အတွက်သူငယ်စဉ်ကဘုန်းကြီးကျောင်းမှာဒါဟိုတရားထိုင်တဲ့နေရာတွေဘုန်းကြီးကျောင်းမှာနေခဲ့တဲ့အပိုင်းတွေနဲ့ပတ်သက်မှတရားဓမ္မတွေနဲ့သူကလေးတွေကိုတရားထိုင်ခိုင်းတယ်ကိုခန္ဓာလှုပ်ရှားမှုနေပါဆုံးဖြစ်အောင်ဒါလှုပ်ပေးတယ်ဒါကြောင့်မို့လဲဒီကလေးကဒီဆေးရလုံးလုံးအစာမစားဘဲနဲ့ဒီဂူထဲမှာနေထိုင်ခဲ့တယ်ဒါကြောင့်မို့လဲဒီနီးပြဆရာရဲ့တုန်နေမှုကြောင့်ဒီကလေး12ယောက်လုံးအသက်ရှင်နေဆိုပြီးမှလဲဒါလူမှုကွန်ရက်ပေါ်မှာအများကြီးပြင်းထန်နေတဲ့အပိုင်းမှာရှိရတာဒါတော့ကျွန်တော်တို့ဒီနီးပြဆရာရဲ့အိမ်ပါခင်ဗျလက်ရှိမှာတော့နီးပြဆရာကတော့နီးပြဆရာရဲ့အဖွားဖြစ်သူကတော့မရှိပါဘူးခင်ဗျအိမ်ကိုလည်းတော့ကတ်ထားတာကျွန်တော်မြင်နေရတယ်ပါခင်ဗျတော့ကထားမြင်နေရပါတယ်ခင်ဗျ။ဟုတ်ကဲ့တကယ်လို့အဖွားကျွန်တော်ချင်းဟိုင်းမြို့ကနေပြန်လာတဲ့နေ့ကျရင်တော့အဖွားရဲ့အခြေအနေဘယ်လိုရှိတယ်။ဒါအဖွားကိုသူ့ရဲ့ခံစားမှုတွေဘယ်လိုရှိတယ်။အတိအကျတော့ကျွန်တော်အဲ့ခါကျမှပြန်လည်တင်ဆက်ပေးပါမယ်ခင်ဗျ။ဟုတ်ကဲ့ကျွန်တော်ကိုဆက်ပါ။ဒါတချလေးမြို့ကျွန်တော်ဆန်ဆိုင်ကရက်ွက်ဒီပြလက်ထောက်နီးပြဆရာအေရှန်ရဲ့ကျွန်တော်တင်ဆက်တာဖြစ်ပါတယ်ခင်ဗျ။